근데 나는 알아는 데 방황하다 사사상으로 아 코나 나들 방황하다 시스 대군네 우리나라 선배의 그런 데 타면서 또 오늘 데뷔 날때 예선이 근데 왜 와우도 나온 때 이제 이런 아무나 보자 등가 또 때리야라는 이유 때문에 마스크 반 서베 또 Yeah.
바인살레. 사벨 안 났어, 커. 사벨 안 났어, 커. 야, 제주 면모우. 아투지앙 사바미. 야, 제주 면모우. 아투지앙 사바미. 당아 제주 면모우. 아투지앙 사바미. 미와 제주 면모우. 아투지앙 사바미. 사야 제주 면모우. 아투지앙 사바미. 가비 제주 세진우. 아투지앙 사바미. 제주 마제 루마이드. 마드웨피 마소야디. 제주 사가 루레마. 마스와피 앙 조사미. 가비 루묘 냐강조. 대보좌성 뷰바미. 다미 루묘 바다조. 대보좌성 뷰바미. 소지와오 페야제도 님모우. 이들이 말이 나 빠인 가라 어디로 가자 춤을 싫어 하고 가래야 아 살랑 가자는데 나 봐디라 살랑 가자는데 봐 그게 가라리 소지 이거 봐벼라리 소지 이래 바라리 바라 미야다 나다라 내 받다 비다라 가자는 걸 나오 고다 노압신두 레베 미군 소레 레다마 디레 가자 나예라 ရဲ့လောပြာကကျွင်းချံဘဝခုနှစ်တန်းကြည့်ဖြစ်တာကယောမိခွင်းသူလည်းပင်ပြန်ရင်းစွန်မိတရားညာဒီမလို့တဲ့ဝကျွေးညာဘုရားဝတ္တနောဖြင့်သူလည်းပင်မိခွင်းရှိုးတဲ့လည်းတဲ့ ကာကျွင်းကြံဘဝခုနှစ်တန်းကြည့်ဖြင့်ကယောမိခွင်းသူလည်းပင်ပြန်ရင်းစွန်မိတရားညာပြေမလို့တဲ့ဝကျွေးညာနောက်တစ်ခေါက်ဘဝပြင်သူလည်းပင်ကာကျွင်းကြံဘဝခုနှစ်တန်းကြည့်ဖြင့် ကယောမိဝဲတုလည်းပင်ပြန်ရင်းစွန်မိတရားညာဖွေရလည်းပင်တဲ့အိုးသွင်းစိတဲ့အတင်းတော့ကချာအဲ့ဒီမိမ္မာဒီခါကြာမယဲဒီမာခန်းစာယာမယဲလွတ်လာကံကျွင်းမှာ တမောပြင်သာရောက်စင်မှာသူလည်းပင်လက်တဲ့အိုးဆွဲစိရအတင်းပြခံရာဘဝတရားထီအောင်ပါဘာကစူစီပါဦးခွေရလည်းပင်ခွေရလည်းပင်တဲ့အိုးသွင်းစိရအတင်းတော့ကချာအဲ့ဒီမိမ့်မှာဒီက ရဲ့ဒီမှာခံစားရရဲ့လောလာကံကျွင်းမှာသမုတ်ပြင်းသာရောက်စင်မှာသူလည်းပင်လက်သေးဝဆွဲရဲ့အတင်းပြခံရဘဝတရားထီအောင်ပါ
ကောင်းကင်ကနေပြန်လာတာပဲအပြန်လာတဲ့ကြီးရဲ့ခေါင်းအဲမီးလောင်နေတဲ့လွင့်လာတဲ့ကြွေးခွေကောင်းတဲတဲ့စွတ်မိရအခုတော့ကဲအကျိုးပဲเนาะမြေတားဆန်းကျယ်တဲ့ဓာတ်တွေကเนาะတကယ်ဆိုလို့ရှိရင်ကြီးတဲ့ခေါင်းကရုပ်ခွေနဲ့ပြည့်မှန်ပါမှန်ပါမှန်လို့เนาะလောက်စားလုံးနဲ့ပြည့်တာတော့မလွယ်ဘူးเนาะလောက်စားလုံးကအမှန်တမ်းမြန်တာဟိုကလေထဲမှာလွင့်လာတာเนาะ
သူလက်ကိုတဲတဲကိုလာပြီးတော့ဆွတ်တာတယောက်အိုက်ကြီးဟာလက်လည်းထုတ်စားတာပေါ့ဒီကြီးဆိုတဲ့တော်ကအမှန်တန်လင်းအောင်စားကွာလက်ပြတောင်တော့မရပဲနဲ့ဘယ်ဒီကြီးအေးခွေကြီးတကလုံးလေထဲမှာလွင့်လာတာကိုလက်ဘေးမှာတဲတဲဆော့ရတယ်လို့ကနည်းနည်းပါဟိုထိတယ်လို့တိုက်တယ်ဆိုရင်တော့တော်သေးရနော်လက်ဘေးမှာတက်တက်ကြီးဆော့တာဆမ်မီယူအိုက်ကြီးကတကလုံးပြီးတော့မသေးတော့အရာရတော့ထုတ်စားတော့ရတဲ့ကရတဲ့ကတော့အဲ့လိုထုတ်စားတဲ့အကြောင်းလေးတွေရှိရင်ဖေရသူတော့မသိဘူးလေဖေရရှောင်ကြည့်ရမျက်စောင်ဖေရဒီလိုဒီလိုတွေ့ခဲ့တာတပွဲနောက်တစ်ပွဲကတော့သူအဲ့လိုပဲသူလက်ခကြီးလာရင်ပြန်စီလာရင်လမ်းမှာကျားရရအစင်းရမရှိတော့စစ်စစ်ခကြီးသွားတော့လည်းမရတော့တာလေရွာတရဝင်းတဲတာတကားတော့မင်းတို့ရွာမှာအာကတော့ရဟန်းနေတန်ခါတရောက်လာရင်ဘယ်မှာနေကြလဲဆိုတော့ဘာလဲဒီတော့ရွာကောင်းကြီးမှာကြောက်ကူကြီးတခုရှိတယ်အဲ့ဒီမှာနေကြတယ်ပေါ့နော်အဲ့မှာပြည့်စုံတယ်ဂရင်ရောပေါ့အိတ်ဆရာကြီးမရှိဘူးဟေးဆိုတော့အဲ့မှာသွားပြီးတော့အိတ်ကြအိတ်ကြတော့သူတို့တတတော့ကြောက်ကူမှာတန်ခါတွေနေနေကြတာပဲလာတဲ့အဲ့တရီမှာတဲနေကြတာဟာမသိပါဘူးအဲ့ဒီကမှတောင်ပေါ်ကကြောက်တုံးကြီးတုံးကလိမ့်ကြတာညာကြီးဘုံလိမ့်ကြတယ်ကြောက်ကူအပေါက်ပါတိုင်းတူပိတ်ပါတယ်နော်ဘယ်သူမှလာပြီးတော့ခါစရာမလိုတကားတစ်ခါတက်လိုက်တာပေါင်းလုံးဝနည်းပြစရာမြင်ကြတယ်ကြွတွင်းပေါက်ကလည်းခဲထဲဆုံးလိုက်တယ်လို့ပဲအဲ့ပိတ်ပါအဲ့ဒါတနေ့တော့ဘာသားတွေဟာညာကြောက်တုံးလိမ့်ကြတယ်အတန်ကြားတယ်တောင်ပေါ်ကနေတော့သူတော့ကြည့်ဦးပါလာကြည့်ကြောက်ကူပါပါအဲ့တော့ပိတ်အဲ့နိုင်နိုင်လေးရရှိတဲ့ရွာသားတွေဟာဒီထက်မှာကိုရိုလေးတွေရှိတယ်။နော်ဒီကြိုင်းပိတ်နေထက်တဲ့ကိုရိုလေးတွေပကြသေးကုန်လည်းမယ်ထမင်းကပြီးတော့ဟာမဖြစ်ဘူးအဲ့နာရှိတဲ့ရွာသားတွေတို့ဒါဘယ်လိုလုပ်မလဲကျွန်တော်တို့ညနေလိုက်မှာငါတို့တဲ့ရွာတွေတော့မရဘူးအဲ့နာဒီဆက်ရွာတွေခေါ်ရွာခွန်တဲ့ရွာရှိတယ်တိုင်းလည်းပေါ့နော်ရွာသားတွေကိုခေါ်ပြီးတော့တို့ကကျိုးတွေနဲ့ဆိုင်းကျိုးတွေကုံမောင်းတွေတဲ့အဲ့ဒါထို့ကလော်ကျွန်တော်တို့ညလိမ့်ချာ why don't လုံးဝမရဘူးလောက်ကိုမလောက်တာကျတော်မကြီးอ่ะဒါလည်းကတရားရဲ့စံကြံမှုပဲเนาะသူကဆိုလိမ့်လာတယ်ဆိုတာတကယ်ဆိုအဲ့လောက်အင်အားနဲ့ဖလိမ့်လို့ရှင်တကယ်လိမ့်ရမှာလေသူမလိမ့်ဘူးเนาะသူ့ကိုကွက်တီကိုတခါတည်းကိုပလင်းထိတ်မှာရိုက်ပြီးတော့ကွက်တီကြက်ထဲထားတဲ့အပိတ်လိုပဲထားတယ်ဝင်းနေတယ်တဲ့မှာကွက်တီပြည့်တာဆိုမှာပိတ်ပါအကြားလိုက်ဘူးမရှိဘူးဖတ်လို့မရထဲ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 ကိုတော်တယ်လည်းပဲအဲ့ဒါဘာမှမစားရမတော့ရအောင်တရက်ကလာလေတရလာလို့ကြည့်လိုက်မင်းအောင်နောက်တရလာပြီဗျာအင်းတတ်နိုင်ဘူးဒီကိုယ်တော်လေးတော့သေးပြီဒီမှာလက်ပြစ်ထားတယ်အာတရ2ရက်3ရက်4ရက်ဒုတိယတော်လည်းမရှိတော့လာမလို့ကြတော့အမှားပါလေကိုတော်လေးကြောက်ကြတော့ပြင်ပြီးသွားငါတို့ကဒီလိုဖြစ်နေမှမထင်ဘူးဒီလိုဖြစ်နေမှမထင်ဘူးငါတို့လည်းသူတို့ဒီမှာနေရာပေးပြီးတာအာနဲ့အဲ့ဒီကြောက်ကခုနှစ်ရက်ပြည့်တော့ကတော့ကြီးကဘယ်သူမှတွန်းစရာခဲ့စရာမလိုသတ်သူဘလောင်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 လိုက်နေကြပွဲမှာသတ်သူသတ်သူမသာတော့ဟာလေဟာညာငါတို့အတန်ကြားတယ်ကြောက်တုံးလိုက်နေကြတယ်ဟာမေဟိုကြောက်တုံးလားမသိဘူးဆိုသတ်ကြည့်တော့ဟာကူကပွင့်ဟာကူပွင့်နေကူပွင့်နေဆိုပြီးတော့ရွာသားတွေကရွာထဲမှာရွာထဲရွာသားတွေကအဲ့ဒါအလိုက်ရွာထဲတော့ပြောမြင်နေတော့ပြောပြီးတော့ထားတော့ဝါပြီးတော့လာကြလာပြီးတော့ခရိုလေးတွေဝင်ကြည့်တဲ့ခါတော့ခရိုလေးတွေကခေါင်းကြလုံးလုံးအဆာပစားတော့ပြော့ဖန်အာဟိုမရှိထားအောင်မထားနိုင်သာမသာတည်တည်ရတယ်လို့ပြောရုပ်လေးတွေကခေါင်းရက်ခေါင်းတွေအသာမသာရတဲ့ရုပ်တွေဒီရုပ်ကခေါင်းရက်ခေါင်းတွေဟိုတည်းရတာတရက်လောက်ဝိုင်းချောလိုက်တာမှပျောက်ပန်းတာခေါင်းရက်ခေါင်းတွေကအသာမသာတော့ဟာကောက်ရုံးမြင်လေးလို့ဖြစ်နေဘာလဲဘာဘူးလဲအာဒါအဲ့ကိုရော်လေးတွေဟာကိုရော်လေးတွေအဲ့ဒါနဲ့ရွာသားတွေကိုရော်လေးတွေထူမဲ့အားသေးလေးပါလေထိုးနော်ဆေးတွေပါလေထိုးဆေးတွေပါလေတိုက်စားလေးပါလေစားအရောစားရကြရင်တခါလည်းမြိုင်းစားလို့မရအောင်နော်နည်းနည်းနည်းစားနည်းနည်းနည်းစားလေးပါလေကျွေးကျွေးအားလေးပါလေရှိပါအစမျာတို့ဒီရောက်ရောက်တက်တော့တာဒီပါအားလေးပါလေရှိတဲ့ဟာမှာကျွန်တော်ဆက်ကြွရပါဘာသူတို့အဲ့ဒါလည်းဆက်ကြွလာတာသူတို့ဖြစ်ကလည်းမင်းတို့ထူးစားမှာနော်လူတွေတလောက်အများကြီးဖယ်တော့အဲ့ကြောင်တော့ဘလို့အဖယ်မရတကယ်တမ်းသာသူပွင့်မယ်ဆိုလို့ရှိရင်လူတွေအဲ့လောက်ဖယ်တော့ပွင့်ရမှာလေသူတို့ပွင့်စရာအကြောင်းအဲ့လောက်သာလူတွေပွင့်လာတော့မရပဲနဲ့အဲ့လောက်သာမြဲနေတယ်ဆိုလို့ရှိရင်တကယ်ပွင့်စရာအကြောင်းမရှိဘူးနော်အဲ့သူတို့ပွင့်သွားတယ်အဲ့ဒါလည်းအကြောင်းတစ်ခုနော်ရတော့တွေကကျတော့သူကဘယ်ရလာဆိုတော့ဒီသမုဒ္ဒရာကိုဖြတ်ပြီးတော့ဘုရားသူတို့ကလာကြလာကြတဲ့ခါကျတော့မြတ်စွာဘုရားကဒီကြောက်တော့သူရမလာပြလဲတယ်မှာလေးတော့လေးသင်္ဘောကြီးကိုစီးပြီးလာလေးထားတော့ဒီသူကြီးရှင်းတော့ကတော့သင်္ဘောဆိုမလေးပါပဲဇတ်တိုင်းလေးကြီးမြင်မလားတောက်ဘူးလားဇတ်တိုင်းနဲ့လေးရှင်းတော့လို့ဆက်တက်လင်မဟုတ်ဘူးနော်
ရွှတ်တန်ရင်လည်းသွားတာလေးနဲ့လေးတိုင်အားလည်းသွားတာဗျာတဲ့ဟမ်သွားရတော့အဲ့ဒီသမုဒ္ဒရာအလယ်မှာရောက်တော့လေးရလေးကတော့တိုက်နေတာပဲဘုရားဇက်ကျွတ်တယ်လက်ချရလာပြီနော်ဒီရန်တိုက်တယ်ဟမ်ဘုရားဘာဖြစ်တာလဲဘာဖြစ်တာလဲဒီမောလာဘာမှချင်ရမရှိဘူးဘာဖြစ်တာလဲနော်အာမမြည်စရာကြောက်ဆူးလည်းမရှိကြောက်ငုတ်လည်းမရှိသက်ပင်လည်းမရှိပင်လည်းတော့သမုဒ္ဒရာတော့ဘယ်သက်ပင်ရှိမှာကျုံးရှိမှာသက်ပင်ရှိမှာရေတွေတော့သက်ပင်မပေါက်ဘူးအနည်းကြီးတော့ရေအောင်အဲ့ဒါလည်းသူတို့လိုက်ဆိုတော့ဒိုးထဲမှာလူရုံမှာတရားတော့ရှိနေပြီဒီလေမသွားနိုင်အောင်အကုသကဖိစီးတဲ့ပုံပေါ်တော့ရှိနေတို့မဲချမယ်မဲနေကြမဲကြတာလည်းဆင်းနေခဲ့အဲ့ဒါမဲကြတာတဲ့ခါကျတော့မဲအမကောက်ဘယ်သူမဲပေါက်တယ်ထင်တယ်ဘယ်သူမဲပေါက်တယ်ဟမ်ဘယ်သူမဲပေါက်တာလဲဟင်မသိဘူးလားအဲသူကအဲ့လေမဲစားတဲ့အခါကျတော့အဲ့လေးတကြီးရဲ့လေးတကြီးကတော့လေးတကြီးကတော့အမရာချောထဲလာတယ်မြေသူမြေတယောက်လေးတကြီးကတော့လေးတကြီးကတော့မဲကြတယ်ကျတော့လေးတကြီးကဟာငါမိမလေးမဲကြတာမင်းတို့ဘောသေးပါဘူးကွာနောက်ခါတော့ပြန်လို့လိုက်ပါဘို့ဟုတ်မှာတော့ဘို့တော့ပေါ့မဲတယ်တာတော့ကြာကျင်လာကြတာပဲလေးတကြီးဆိုတော့လောက်ပါမရှိတော့ဘူးနော်ငယ်သားတွေဆိုတခါလဲအဲ့ဒါဆင်းနေခဲ့ရတာအဲ့ဒါဒုတိယတစ်စင်းထပ်ပြီးတော့မဲစားမဲစားတော့လေးတကြီးကတော့ထပ်ပြီးကြာဟာအဲ့ဒါလေးသားတွေတော်တော်လာဟာဘာနဲ့တယောက်ကတော့မဖြစ်ဘူးလေးတကြီးကခင်ဗျားပြောသမီးငဲ့တယ်လို့မရဘူးနော်သူ့ရေထဲစားထားခဲ့ရမှာပဲကျတော့ဒီထဲမှာသမီးကအစာငယ်ဟာမိဒီမှာအသေးမခံနိုင်ဘူးသွားကြရဆက်သွားရအောင်မှာအဲ့ဘာအိမ်ဘာဘာနောက်ဆုံးခွေရခုပေးပါဟာနော်နော်ဘာလဲသူမျိုးသမီးတောင်းတယ်လို့ကြည့်ဘူးများနောက်ဆုံးခွေရပါကွာဆိုပြတာသူကတတိယချင်းမဲနေတယ်လေဒီကမျိုးသမီးပဲထပ်ပြီးတော့ကြာဒါကတော့တိုက်ဆိုင်မှုမဟုတ်တော့ဘူးနော်သူကဟိုကဒီလိုဖြစ်ဖို့ရအကြောင်းအကုသိုလ်ကပါလာကံရရဲ့ဒီမျိုးပဲတည်တာဒါလည်းပဲဒါပြင်လို့မရတဲ့ကိစ္စတွေနော်ရုပ်ကိစ္စတွေကဦးဇနုပြုတ်ပြင်လို့ရတာရှိတယ်ပြင်လို့မရတာရှိတယ်နော်ဒါမျိုးတွေကပြင်လို့မရတာဘူးလားသူတိတ်လက်ကလာခဲ့တဲ့အကုသိုလ်ကအကျိုးပဲနော်ပြစားဖို့ရအချင်းရောက်လာလို့ပြောအောင်အဲ့ဒီအမျိုးသမီးကဒီဘဝမှာဒီလိုမျိုးအကုသိုလ်ကံစိုးမုံမောင်ကြဖို့ရသူ့မှာဘာမှအကုသိုလ်တွေထူးထူးလောက်မထားဘူးဆိုပြီးအတိတ်ကပြုတ်ခဲ့တဲ့ကံဆိုတာရှိတယ်နော်ဦးဇနုခုခေတ်လူငယ်တွေဆိုလို့ချင်းရှိတယ်နော်အာဘိုးကြောင့်အစံတလောက်ကောင်းတာဘာဖြစ်လို့စောစီးသေးသွားလဲဘာလို့သမီးတတ်ခံရလဲအဲ့လိုမျိုးပြောတာရှိတယ်နော်တကယ်တော့မဟုတ်ဘူးနော်အဲ့ဘိုးကြောင့်အစံအရင်ဘဝကဘာလို့ခဲ့တယ်ဆိုဘူးသိတယ်လေသူတော့မသိဘူးမလားအဲ့ဒါသူ့ရဲ့ဝါနဲ့ဆိုင်တယ်နော်တကယ်ပြောရကံတော့တည်နေတာပေါ့ဒီမျိုးသမီးလည်းအဲ့လိုပဲဒီရဟန်းတော်ခဏပါရောသူတို့ဘာလုပ်ခဲ့တယ်လဲဒီဘဝမှာသူတို့ဘာမှတော့တော့သူတို့ဖုန်းကြီးတွေပဲသူတို့အောင်နေပြန်တော့ဘာဖြစ်လို့ဒီကြောက်လုံးကြီးလာပိတ်နေလဲသူတို့ကျိန်းနေကူပါကြီးရောသူ့ကိုအဲ့လိုမိလောင်ပြီးသေးအောင်သူများမိနေရှုတာမဟုတ်ဘူးနော်ကြီးကကသူများမိနေရှုတာပါဘာလဲသူများမမလုပ်တတ်တာနော်ဘယ်စောက်ပါဘဝတစ်ခုလည်းပြောလို့မရဘူးနော်တချို့ကငါတော့ကံနေစိုးလိုက်တာငါလည်းသူများမတရားမလုပ်ဘူးပါဘူးအေးဒီဘဝမှာမတရားမလုပ်ဘူးတာဟုတ်တယ်เนาะလုံနေပြီးတော့အဋ္ဌတန်တရားတော့ကကိုကဘသူ့ကိုဘာတွေလုပ်ခုမှမသိတာသိနိုင်လားမသိနိုင်ဘူးတော့အားကြောင့်မလို့အဲ့လိုမျိုးဝတ်ပေါ့เนาะကိုလုပ်ခဲ့တဲ့ကံရိပ်လိုက်လာတဲ့သဘောပဲဒါတွေအဲ့ဒါလေသစီရလည်းပဲသူ့အမျိုးသမီးသူ့တတလုံးချက်ခင်ပြတာရတဲ့အမျိုးသမီးဆိုတော့အဲ့ပါမင်းတို့ဘလောက်ဆန္ဒရှိတယ်ဖြစ်တာမှာဗေတတ်နိုင်မှာလေအများတစ်ယောက်ကလည်းမလုံဆနိုင်ပါဘူးအဲ့တော့သူ့ကိုရေထဲချရင်ဒီတိုင်းပဲချနေတဲ့ရေထဲချရင်ဒီတိုင်းချရင်တော့တော့ပြုတ်မှာမဟုတ်ဘူးဘုံရွက်ခွက်နဲ့အဲ့ဒါကဲပါယူပါငိုကားယူရတယ်ငါတက်စစ်မကောင်းဘူးနော်အဲ့ဒါသူ့ရဲ့လယ်ဘင်းကိုရေအိုးတို့တဲအပြည့်ထဲတယ်ပြီးတော့တဲပြည့်တယ်ပြီးတော့သူ့လယ်ဘင်းမှာချီလိုက်ချီပြီးတော့ရေအိုးရောလူရောတစ်ခါလိုက်ပြစ်စားရေအိုးက၄ရက်၄တဲတာ၄တော့ဘာဖြစ်တော့အခါတဲ့ရေအိုးကအောက်ကိုဆွဲချတော့မှာနော်လုံးဝမပြန်တက်လာဘူးကြာတခါတည်းရေတွေပြုတ်ပါအောင်အဲ့လိုပြစ်စားခဲ့တယ်တည်ရအဲ့လိုအဲ့ဒါလည်းအဲ့တင်မောပါလေရဟန်းတော်တွေကတောင်းကြရတာပါဩဒီအမျိုးသမီးနဲ့အတိတ်ကဘယ်လိုအကုသိုလ်ကံတွေရှိလို့ပါလဲအဲ့လိုဘုရားဆောင်ကြိုးပါလေအဲ့ဒါလည်းရဟန်းတော်ဒီသုံးဖွဲ့ဘုရားကြီးရောက်လာတာဟုတ်ပါဘုရားခြေသားရဟန်းတို့ဘယ်လိုလဲမင်းတို့စောဘုံဘယ်လိုရှိကြသလားဘွားရည်လားအစဉ်ကြီးကြလားဒါကြောင့်ဘုရားလုံးစားတဲ့ခါကြတော့မြတ်စွာဘုရားတို့ရောဆင်းပြပါလေလမ်းမှာအကြောင်းတစ်ခုတော့ရှိပထမရာတစ်ခွဲရလျှောက်တယ်မြတ်စွာဘုရားတို့ရောတို့လမ်းမှာအဲ့လိုပဲကြီးတကောင်အာဒီမိလောင်တဲ့ကယုတ်ခွေကယုတ်ခွေက
သူ့လည်းပဲမတက်တဲ့စွန်မိတယ်ဗျာအဲ့ဒါဘယ်လိုဖြစ်တာလဲတိုက်ဆိုင်မှုပဲလားဒါမှမဟုတ်သူ့မှာအတိတ်ကုသိုလ်ကံအဲ့အကုသိုလ်ကံရောရှိတာဒါကဒါတိုက်ဆိုင်မှုမဟုတ်ဘူးလေနော်ဒါအကြောင်းမဖြစ်တာမဟုတ်ဘူးဖြစ်လာမှလည်းသူ့ရဲ့အကြောင်းကျိုးတော့ရှိဘာလို့ပြန်လာလို့ဆိုတော့ဒီကြီးကန်းကလွန်နေပြီးသားဘဝတစ်ခုမှာသူကလယ်သမားကြီးဖြစ်ခဲ့တယ်လယ်သမားကြီးဖြစ်ခဲ့တယ်ဗျာသူ့မှာနွားကြီးတစ်ခါရှိတယ်အဲ့နွားအင်ဖနိတ်ပြင်းကြည့်ရမောင်းလို့မရသူ့ကိုဝန်နေပြီးတော့မောင်းလို့ရှိရင်အဲ့တော့ဝက်ပြီအာပြင်းလာလက်ဆံလည်းအဲ့လိုရှိရနော်ပီတီပေကတ်လက်ဆံအဲ့လိုရှိရတယ်နော်ပြင်းလာတာပီပြီးတော့ဝက်တာဘလောက်ရရမထားဘူးကွာအာလက်သမားဆိုတော့ဒီကလည်းစိတ်ကဆိုးဒေါသတွေကထွက်ကဲဘလောက်မထခြင်းနဲ့နွားနဲ့တက်လုံးအိပ်စေရမယ်ဆိုတာကောက်ရိုးတွေကိုယူအခွေလောက်တာကောက်ရိုးကယူခွေလောက်တာနော်ခွေကြီးတော့လောက်ပြီးတော့လေဗယ်ဆုတ်ပေးတာလေဗယ်ဆိုပြီးမိနစ်ရှုပ်လိုက်အဲ့နွားရတယ်လေဗယ်ပြီးတော့တော့သူကအော်ပြီးတော့လန့်ပြီးတော့ဖတ်ပြေးတာပေါ့အဲ့လေဗယ်ပြီးတော့တရားကြီးအဲ့ဒါကဘလုံးပြေးဆိုပြီးတော့တေးရနွားကြီးအဓိကအဲ့ဒီအကုသို့ကံကျွေးတယ်သူအဲ့အကုသို့ကံအဲ့ဘာတည်းနေရဲကြနေရဲလို့တော့လေဗယ်သူကအဲ့လိုဘဝပေါင်းများစွာဘဝဘယ်နှဘဝတယ်ဟမ်ဘာဘဝခုနတည်းမလားခုနဘဝကြည့်ဖြစ်ပြီးတော့သူပါလို့ဆိုတာအဲ့လိုကြီးတယ်သူသေးတာတော့လေမင်းကလည်းမိလောင်လို့သူသေးတာအဲ့ဒါပဲတော့သူများကိုနိုင်တဲ့စီနေလောက်တယ်ဆိုတာအပိုင်းတွေကအေးကိုယ်လက်ကြရင်တော့လည်းခမ်းလာမှသိလားကိုယ်နိုင်တော့တော့သိပြောမနေနဲ့ဟုတ်လားနော်သူများလှုပ်ရှင်ကန်းနေတယ်ဆိုတဲ့ပုံစံတွေကကိုယ်နိုင်တဲ့ပြောမနေနဲ့ကိုယ်လက်ကြရင်လည်းခမ်းရမယ်နောက်တစ်ယောက်ကလေမင်းမှာတဲဟုဆိုပြီးတော့ပြစ်ခံရတယ်မျိုးသမီးရကြတော့သူကတည်ကြောသူကတော့တစ်ချိန်လုံးကခွေးတကောင်ရှိတယ်ခွေးခွေးသူတို့ဇလန်ကဒီဇလန်ထဲမှာပါတာတော့ခွေးရဲ့လက်ဘေးမှာတဲဟုတ်ဆုပ်ပြီးတော့တက်လိုက်တာလို့လာသူဇလန်အပြည့်စုံကတော့အလောက်မကောက်အဲ့ဒါမျိုးများတယ်ဟုတ်လားအဲ့ဒါဒီနေရာပါတာလေးပြောကြည့်လိုက်ရသူအဲ့မိမနောက်ကိုခွေးတကောင်ကအများရလိုက်တာခြောက်လည်းမရဘူးမောင်းလည်းမရဘူးခွေးရနော်အာနဟာခွေးမဆုံးပါကြီးအဲ့လိုခေါ်တာသူဆက်တာပါသူလည်းခေါ်တာနော်ဘယ်နဲ့ခွေးမှတော့လိုက်ခြောက်လည်းမရအခွေးရလိုက်တာခြောက်လိုက်ခဏတော့လည်းနောက်ဆုံးပါပြပြလိုက်လေခွေးရအဲ့လိုအာနဟာမနောက်တော့လိုက်ရှင်တဲ့ခွေးတွေ့ပြီတနေ့ကအဲ့လိုတွေ့ပြီလဲထားတဲ့ရေအိုးတစ်ခုကိုခွေးရဲ့လက်ဘေးမှာခွေးရဲ့လက်ဘေးမှာကျိုးနဲ့တက်ပြလိုက်တယ်တက်ပြလို့သူကအဲ့ရေအိုးကိုရေထဲပြစ်ချတယ်ချလိုက်တော့ရေအိုးကရေထဲကျတော့ခွေးကပဲပါသွားရေနှစ်ဝါတာပေါ့ချောင်းထဲမှာခွေးသေးသွားတော့အဲ့ဒီခွေးကိုသဲအိုးဆုပ်ပြီးတော့သဲအိုးဆုပ်ပြီးချောင်းထဲမှာမျောထက်လိုက်တဲ့အကုသို့ကံကြိုးကြောင့်မို့သူကအဲ့လိုသေးရအားအကြောင်းကသူကဇလန်ကဒီမှာလာတော့ဒီလောက်ကလေးပဲတကယ်တမ်းကတော့တတိယပုံပြည့်ဆုံးနော်အဲ့ခွေးကဘာဖြစ်လို့အဲ့လူသမီးတော်ကိုလိုက်နေလဲဆိုတော့သူကအတိတ်ဘဝတော့ဟာအဲ့ဒီခွေးကသူ့ယောက်ျားဖြစ်တယ်ယောက်ျားပြီးအဲ့လူသမီးကသူကမကောင်းတဲ့လူသမီးတယောက်ပဲသူကသူနောက်အိမ်တော်နောက်ယောက်ျားနဲ့သူပေါက်ပြင်းပေါက်ပြင်းတဲ့ခါကျတော့အဲ့ဒီအစင်းယောက်ျားကိုသူကလှုပ်ချန်တာနော်လှုပ်ချန်တက်လိုက်တာတက်လိုက်တော့ယောက်ျားကသူ့ကိုလှုပ်ချန်တယ်သူမသိဘူးသူကမျိုးသမီးတို့ဆွဲလန်းတာစိတ်ကရှိရှိတဲ့ခါကျတော့သူကသေတော့အဲ့မှာဖွင့်ပြန်ဖြစ်တာနော်ဆွဲလန်းတော့ကောင်းတာမဟုတ်ဘူးနော်တချို့ကမခွဲနိုင်လို့ပါချစ်လို့ပါခင်လို့ပါနဲ့ဆွဲလန်းတယ်တန်ရောစင်နေနော်သေရင်အဲ့လိုသူခွေးပြင်းမနေတော့ဘူးအဲ့ဒါအဲ့ခွေးဝါတဲ့သေတော့လည်းပဲအဲ့ဒီမျိုးသမီးကဝမ်းမှာပဲပြိတ္တန်ပြန်ဖြစ်တာသူအမေပြန်ဖြစ်တယ်အဲ့ခွေးဝါသေပြီးတော့နော်အဲ့တကအဲ့လိုပြန်ဖြစ်ဖြစ်တော့ဝင်းဝေချင်းသူကအမေကိုင်းတာမကြိုက်ဘူးသူ့မေလို့တိုက်လို့မရငိုးလာအဲ့ဒါသူအဖိုးဖြစ်တဲ့လူကအမြဲတမ်းသူ့ကိုစိတ်နှိုးတော့နွားနှိုးတော့အဲ့ဒါမျိုးတွေနဲ့မွေးရကြီးတော့မင်းကြီးတော့ငါ့ဘီမင်းရဲ့မွေးထားတာမင်းအမေရေမင်းဘာလို့အဲ့လောက်မုန်းနေရလဲမင်းဘာလို့အမေနဲ့အကြမ်းခံတာလဲဘာဖြစ်တာလဲဘာဖြစ်လို့လဲဟာအဲ့ဒါချုပ်အမေမဟုတ်ဘူးဟာဘယ်လိုစကားပြောနေတာလဲငါ့ဘီဘာလို့မင်းမေမဟုတ်ပါလဲဟာချုပ်မေမဟုတ်ဘူးချုပ်ကို तू နှစ်ဘဝတော့တတ်ခဲ့တာနဝတက်ခဲ့နဝတက်ခဲ့တာတယောက်ကြားရှိနေတဲ့တုန်းကတက်ခါတက်ပြစ်ခဲ့တယ်เนาะသူနောက်ကြားနေပြောစင်းတော့ခွေးဖြစ်တော့လဲ
နောက်တစ်ခါတက်တယ်နော်ဒီမှာတော့ခွေးပဲလာတယ်အာနွားနဲ့တစ်ခါဖြစ်သေးတယ်လို့ပြောကြည့်ရအောင်နော်သုံးပါတက်ခါတက်ခါအဲ့တော့အကလေးဒီမျိုးသမီးဆိုမှတ်ပြီမှတ်ပြီတော့သူကကြောက်တယ်မုန်းလဲမုန်းတဲ့သဘောလေးရှိတော့တယ်ကဲမဆိုအာနဘွားတန်နေရတယ်အဲ့မဲ့ကြောက်ဖို့ကောင်းတာပဲအာဒီမျိုးသမီးတယောက်ကအကြောင်းပြုပြီးတော့နှစ်ဘွားသုံးဘွားသူတက်တာခံခဲ့ရတယ်သူလည်းသူကနောက်တော့ရဟွက်သွားတယ်သူစလဲအဲ့လိုရှိတယ်နော်ဒီမျိုးသမီးကတော့အဲ့ဒါဘာဖြစ်သွားလဲသမုဒ္ဒရာထဲမှာချပြီးတော့တက်ခံရတယ်နော်နောက်အဲရာခွန်ဘာကျတော့သူ့သဘောကသူကအဲ့လိုပဲသူကဘာလို့ဆိုတော့သူတို့တွေကဒီနှောင်းကောင်းသားတွေဒီတော့ဇာတရားမှာမကြောင်းသားခွန်ရနှောင်းသားတွေတရာကသူတို့ကတောတစ်ခုမှအများတော့မကြောင်းဘူးဒီကနေ့ဒီတော့နောက်တရားဟိုတော့အဲ့ဒါပြောင်းပြောင်းမကြောင်းဘူးအဲ့ဒါကြတော့သူတို့အဲ့တော့ရွာတဲ့တောတဲ့ဝန်သားပြီးနှောင်းကောင်းနှောင်းကောင်းသားတခါတော့တောင်ပွေးတစ်ခုနိုင်တော့ဘာဖို့တော့လို့ရပြဖို့လိုက်ကြတယ်သူကဖို့ဖို့ဖို့နော်လိုက်ကြတယ်တော့ဖို့ကပြီးပြီးပြီးဖို့ကဘယ်လိုတောင်းပတော့ဝင်ချောင်းဝင်သွားတော့တော့ကြီးကလိုက်လို့ပြတော့ဟိုကြီးကကျွေးနေဝင်သွားတာအဲ့ဒါနဲ့အဲဒီကောင်ကအေးတွေ့ပြန်တယ်သူတို့ကအဲ့ဒီတောင်းပူကြီးကိုအပေါက်ခုနှစ်ပေါက်ရှိတယ်သူတို့ကအာဘာကြောင့်လဲတယောက်စီသူတို့ကတပေါက်စီတပေါက်စီခဲနဲ့ပိတ်ပြထားတယ်ဖို့ထွက်ပြတော့အဲ့ဒါနဲ့နောက်တစ်ချက်ဆိုတော့အဲ့တော်ဆိုတော့ပြန်မလာမင်းနဲ့နောက်တခြားတော်တွေလှည့်ပြီးရှောက်ပြီးကြောင်းလာခုနှစ်ရက်လောက်ကြာပါခဏလောက်ကြာအဲ့တော်ဆိုတော့နောက်တစ်ခေါက်ပြန်ရောက်တခါဆိုတော့တတိယကကလေးတွေဆိုတော့နော်အဲ့ဒါပဲနော်သူတို့ကတော့ကလေးတွေပဲနောက်ကြောင်သားတွေကလေးတွေပဲနော်သူတို့အပျော်လောက်ကြာတာအပျော်ရင်တော့အကုသိုလ်ကံတွေဆိုတာကမနေဘူးနော်လိုက်လာပါပျော်လို့တော့ဒီဖြစ်စေဘာကြောင့်တော့ဒီဖြစ်စေသူတစ်ဖက်သားကိုထိခိုက်နေတာကိုလှုပ်လိုက်တယ်ဆိုတာကိစ္စကတော့မကောင်းဘူးအစကကိုပျော်ခြင်းကိုကိုပျော်တာဟုတ်ပြီလေပျော်ခြင်းပျော်လို့ရတယ်ပျော်တာဒါမှမဟုတ်သူများထိခိုက်နေတာသွားမှာဆိုရင်အဲ့အပျော်ကမှားအဲ့ဒါတော့ဘာကိုပျော်တဲ့ကိစ္စကသူများကိုထိခိုက်နေသလားဆိုစဉ်းစားဖို့။အဲ့ဒါနဲ့သူများဆိုတာတချို့ကလူအချင်းချင်းထိခိုက်မှသူများလို့ထင်တယ်နော်။ကို့အပျော်တခုကြောင့်မို့တလိစံနဲ့အသက်ပြတ်တာခံရလား။တလိစံထိခိုက်စေတဲ့အသားငားတွေပဲအဲ့လိုဖြစ်ချတာတော့ပါလိမ့်မယ်။ကို့အပျော်တခုကြောင့်အဲ့လိုထိခိုက်စေတယ်ဆိုလို့ရှိရင်ဝတ်ကြွေးကမနေဘူး။အဲ့ဒါနဲ့ဒီနောက်ဆုံးသားတွေကသူတို့ကတော့ကလေးဆိုတာအပျော်လောက်ခဲ့တာနော်။ဒီဖြစ်ပေါ်ဆိုတော့ထွက်မြောက်ပိတ်ထားခဲ့တယ်သူတို့ဖတ်လို့ရမှာလည်းမဟုတ်ဘူးတကယ်တော့အဲ့ဒါနဲ့ဟာသတိရပါဟာငါတို့လုံခဲ့တဲ့ခုနှစ်ရက်လောက်ကဒီတောင်ပွေးကြီးမှာခဲတွေပိတ်ထားရဖြစ်ရှိသေးလားမသိဘူးပေါ့နော်တော့ဖွင့်ကြည့်ကြခဲလုံးလေးနဲ့ဖွင့်ကြည့်ဖွင့်ကြည့်ကြတောင်ပွေးတဲ့ထွက်လာတယ်တွားတွားရွာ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 ပိတ်ချောက်ခုနှစ်ရက်လောက်အစားမစားရတော့ဖွင့်ကြည့်ကပိတ်ချောက်အဲ့ဒါနဲ့ဘယ်လောက်ပိတ်ချောက်နေမှာတော့ချက်စားရတယ်ဘာမှအသားအရှိမမဟုတ်ဘူးလားဘာမှလည်းကွာမသက်ပါလွတ်လိုက်ပါတော့သူကကောင်းသားလေးကြီးအဲ့ဖုတ်ကိုလို့လိုက်တယ်အချို့တော့အဲ့လိုတော့ရတယ်နော်ဘာကြောင့်လဲလေကြည့်လိုက်ကွာလေးတွေကိုင်းပြီးတော့ရှောက်သွားတော့ပြည့်တောင်းပြင်းတယ်အေးအဲ့ဒါအလကားတော့မနေမှာမဟုတ်ဘူးနော်နားတယ်လားမသိမိုင်မဲလို့ဒါလောက်ကြတယ်လူကြီးပါတွေကဆုံးပါလဲနဲလို့သူတို့ကလည်းအဲ့ဒီနဲလို့ဒါလောက်ကြတာမှာနွားချောင်းဖို့ပါဖို့ဆိုရင်ပြဿနာမရှိဘူးအကောင်မောင်လေးလိုက်ပြတာကောင်းတာမဟုတ်ဘူးနော်သူတို့ကမတက်ဖို့တိလို့တောင်းလာတယ်သူတို့ကအဲ့ဒါဘာလို့တော့အဲ့ဖို့တိဖို့ကိုပိတ်ထားတာသူတော့တနာတော့လည်းမတက်လို့လွတ်လိုက်အဲ့ဒီအကူတို့ကံရွေးကြောင်းလို့တဲ့အဲ့ဒီဟာခဏပါအဲ့လိုဖြစ်တယ်အဲခုထဲမှာတို့ပိတ်မိနေတယ်နော်အာရောကသူကတိုးတက်ပြီးတော့ဆက်မြေအရှင်မှာဘုရောကအရှင်မြို့သမီးတယောက်ရှိတယ်သူတို့ကဧည့်သည်လာတော့ခင်ရမရှိဘူးပြင်ပြတဲ့အင်းရှိတဲ့တိုးလေးကိုသူချက်ပြီးတော့ဧည့်ခံလိုက်တယ်ဒါတော့လူမျိုးရေးကိစ္စပါနော်ကိုယ်ဧည့်သည်လာတာခင်မရှိလို့ဝယ်စရာလည်းမရှိဘူးလားမသိဘူးအာရောသူကအဲ့ဒီတိုးတက်တိုးလေးတက်ပြီးတော့ဘာကြောင့်လဲလို့လို့နော်မကောင်းတဲ့လိုပဲလို့လို့လူမှုရေးပဲလို့ဘာပဲလို့တော့အကုသိုလ်ကအကုသိုလ်အကုသိုလ်ကတော့အကုသိုလ်ပဲနော်သူကငါတို့ကဘာကြောင့်လုပ်လိုက်ရတာပါအဲအကြောင်းပြမလို့ဘူးနော်အကုသိုလ်ကတော့အကုသိုလ်ပဲနော်ကောင်းတာလို့ရင်ကောင်းတာပဲမကောင်းတာလို့မကောင်းဘူးပြောရမှာနော်သူဘာအကြောင်းပြချက်တွေပြပြအကြောင်းပြချက်မလို့ပါဘူးအကြောင်းပြဆိုတာစင်ကြယ်ပဲအဲ့တော့အဲ့ဒါအခံမွေးရသူတော့တိုးရကောင်ကိုတတ်ပြီးတော့သူကချက်ပြီးကျွေးလိုက်တယ်ဘဇူးအတွက်ပဲသူစားသူတော့မဟုတ်ဘူးနော်အဲ့ကံဘူးအဲ့တယ်လားအဲ့ကံမလို့ရတာပဲဒီလားဒါပဲမဲ့လို့အဲ့ဝတ်ကြည့်တာလောကကိုအဲ့ဝတ်ကြည့်တာဓမ္မဘုရားသူတို့ဒါကောင်းတယ်လားမကောင်းဘူးလားမကောင်းဘူးဦးဇနောလူကြီးတွေရဲ့စကားတခုရှိတယ်နော်လောကကိုမကြည်အနေခတ်တယ်တဲ့လောကကိုဆိုတာအဲ့ဝတ်ပြတာတို့နော်လူမျိုးရေးရလုံးတဲ့တဲ့တို့လေလောက်ရတာနော်အဲ့ဒါမျိုးတွေကိုလိုက်လုပ်ပေးတဲ့အခါမှာမလုပ်လို့ရှင်ဘာလို့လဲကိုကကိုလဲတော့ဝတ်တရားမကြည့်ဘူးဆိုတော့သူစီသွားတာမျက်နှာပူရတာအားနာရတယ်နော်အနေခတ်တယ်ဓမ္မဝမကြင်တော့အပိခတ်တယ်အ
အဲကိုလိုတပြကိစ္စတွေကလောကအနေနဲ့လိုက်လျောညီတို့ပြလုပ်ခဲ့တာဟုတ်တယ်တရားတော်နဲ့မညီဘူးမလျော်ဆန့်ကျင်နေတယ်ဆိုလို့ရှိရင်အဲ့ဒါမဖြစ်တာဓမ္မကိုမကြည်တာနော်တရားတော်နဲ့မညီတဲ့အတွက်ကြောင့်မလို့အဲ့ဒီတရားတော်နဲ့မညီရခြင်းရဲ့အကျိုးအကုသိုလ်တွေကတော့လာမှာပဲနော်ဟာလေအဲ့မျိုးသမီးကအဲ့တဲ့အခါမှာလေတော့ဒီအဲ့တဲ့သူတို့စီလာတော့သူ့အဲ့ခံပြီးတော့သူတို့စောင့်ရှောက်ပြလာတော့ကျေးဇူးရှိလို့တော့ကောင်းမွန်အဲ့ခံနေလို့သူ့ကိုတတ်ပြီးတော့ဟင်းကောင်းနဲ့ချက်ပြီးတော့အဲ့ခံနေတာဟုတ်တယ်တော်တော်သူရဲ့လှုပ်ရက်ကတရားတော်နဲ့ညီလာမညီဘူးတော့ဘသူ့အတွက်အပဲလှုပ်တယ်ပြောပြောလူမွေရရလှုပ်တယ်ပြောပြောဘဲနဲ့ချောင်းလှုပ်တယ်ပြောပြောအကုသိုလ်ကတော့အကုသိုလ်ပဲတရားတော်နဲ့တော့ဒါကလုံးဝကျိုးမိမှန်းတယ်နော်လောကကြီးမှာအမှန်ကန်သွားလာအဲ့ဒါပဲနော်အဲ့ရဲ့မျိုးသမီးကတေးပြတဲ့တော့အဲ့သိုးမွေးအစီအတွက်တော့ဘောဝါပေါင်းများစွာသူအသက်ခံသူများအသက်ခံရပြီးမှတေးတာဟာလေအဲ့ဒါပါဠိပါတော့အကုသိုလ်ကလည်းပတ်သက်တယ်ဆိုတယ်နော်အဲ့တော့ဒီမှာစကူသွားကြည့်ရအောင်ဒီမှာစကူကပါတယ်သင်္ကန်းကဘယ်လောက်လဲသင်္ကန်းက39ဘာတော့လောက်ကိုဘာပွဲတယ်လဲဘုရားပွဲတော့ဟေးဘုရားပွဲဒီဘုရားပွဲတော့ဒီမှာပြောရှင်ဘုနဲ့ဘာနာရမသူစာရှိတဲ့နေရာကြတာပေါ့စေတီဘုရုတွေအများကြီးရှိပါတယ်တဲ့ဥစ္စာနိုင်ငံစေတီဘုရုများတဲ့နိုင်ငံတော့စေတီပေါ်တဲ့နိုင်ငံပေါ့ကွာအဲ့လိုတဲထားရအောင်ဆိုတော့ဘုရားကိုတတိယနော်ဘုရားရဲ့ဝါတော်ပြီအော်မြတ်စွာဘုရားဘုရားကိုတတိယလာရလို့တဲထားတာမကိုယ်မှာတော့လည်းဆိုင်ဘုရားသွားတရားလေးပါလေးထိုင်ဘုရားလေးပါလေးရှိခိုးစာလေးပါလေးကျော်နှစ်ရှင်းလေးပါလေးလို့ကုသိုလ်တရားစေတီတတ်အောင်အဲ့လိုယုံကြည်တဲ့ကြောင့်မလို့အဲ့ဒါအဲ့လိုမျိုးကုသိုလ်ပူရတယ်လို့ယုံကြည်တဲ့ကြောင့်ဘုရားဘုရုတွေအများကြီးခြေထားတာကိုယ်ကိုယ်လောက်တာလည်းဆိုင်ဘုရားကြီးလေးသွားတရားလေးထိုင်စေတီရအောင်အောင်ငါဘုရားကြီးမှာတရားထိုင်နေတာပဲဟုတ်လားအဲ့လိုမျိုးစေတီဘုရုတဲပြီးတော့ပြုတ်ပြင်းထင်းထင်းကြတယ်စေတီတတ်အောင်လည်းအများကြီးအဲ့ဒါဘုရားပွဲတွေလည်းလောက်ကြတယ်ဟမ်ဘုရားပွဲလောက်ကြတယ်တော်ဘယ်မှာဖျားပွဲတယ်နော်ဒီရရမှာဖျားပွဲလာခုလောက်ပါလိုက်ခုလာဟမ်အဲဖျားပွဲတော့ဘာလဲခင်ဗျာတော့ဖျားပွဲတော့တော့လဲရှားပါတချို့ဒေသတွေမှာဆိုရင်တတိုင်းအမတိုင်းကြားပကံမှာသွားကြည့်ပါတတိုင်းကြားတော့ဖျားတယ်ပြေဦးလာအဲအခုချိန်ဒီဖျားပွဲတွေလောက်ကြတာတော့နော်ဖျားပွဲဆိုလို့ရှိရင်ဈေးတိုင်းတွေလို့ဆိုင်ကန်းတွေလို့ပွဲတွေဇက်တွေလို့ပါတော့လားအဲဖျားဝါတော့ဘာလဲပေါ်တာလဲပါတယ်အဲ့ဒါတို့ဘုရားရှင်မျိုးမှာဘာလို့ကြလဲတချို့ဘုရားကတော်တယ်ဘုရားရှိခိုးတယ်ဘုရားပြီးပူဇော်တယ်ပန်းကတ်တယ်တို့ကုသိုလ်မလို့လာလို့ကြတယ်အဲ့ဒါကုသိုလ်ရတဲ့ပွဲတစ်ခုပေါ့ဒီမှာတို့ကဗျာလေးပါဆိုကြည့်မယ်နော်သူကဗျာဆိုတဲ့နေ့ရခိုးလို့ကဗျာလုပ်လို့နော်ဥစဉ်တစ်ခေါက်ဆိုဗျာတနေ့မှာတစ်ခါနှွဲတယ်တော့ဘုရားဘွဲသွားရအောင်နွားညီနောင်လက်ရင်ကြောခေါင်းမော့လဲထောင်းလိုက်မာလာကိုဖိုးမောင်းမမောင်းငယ်အရောက်မောင်းတောင်သောဟိုတစ်ဖက်စီကစေတီတာပွဲတော်ခင်နှမ်းရင်စူတောင်ဆိုတတ်ဘယ်နော်တနေ့မှာတခါနှွဲတယ်တနေ့မှာတခါနှွဲတယ်တော်ဖရာပွဲသွားရအောင်တော်ဖရာပွဲသွားရအောင်နွားညီနောင်လဲရင်ကျော်နွားညီနောင်လဲရင်ကျော်ဟောင်းမော့လဲထောင်ဟောင်းမော့လဲထောင်လိုက်မာလာကိုဖိုးမောင်မမောင်ငယ်အရောက်မောင်တောင်သောဟိုတစ်ဖက်စီကစေတီတာပွဲတော်ခင်နိုင်ရင်စူတောင်တနေ့မှာတခါနှွဲတယ်တော်ဖရာပွဲသွားရအောင်နွားညီနောင်လဲရင်ကျော်ခေါမော့လဲထောင်လိုက်မာလာခုဖိုးမောင်မမောင်ငယ်အယောင်မောင်တော်သောဟိုတစ်ဖက်စီကစေတီတာပွဲတော်ခင်နိုင်ရင်စူတောင်းချက်တနေ့မှာတခါနှွဲတယ်တနေ့မှာတခါနှွဲတယ်အိုဖီးယားဝဲသွားရအောင်ဆိုဖီးယားဝဲသွားရအောင်ဘာညီနောင်းလဲရင်ကျော်ဘာညီနောင်းလဲရင်ကျော်ကောင်းမော့လဲစားကောင်းမော့လဲတနေ့မှာတခါနှွဲတယ်တနေ့မှာ
တော်ဘုကဘာလဲကြည့်အောင်တင်္ဂသာဘယ်လောက်လဲဘာပွဲတော်တယ်ဆနလရာစီပွဲတော်များတကုလဘာပွဲအာပွဲလဲဇံပွဲဟာလို့ရဒီပကြရင်ခုခေကဘာထည့်လိုက်တယ်အရက်တောက်ကြရင်ပါလာဥမဲတောက်ကြရင်မဟုတ်ရတယ်ဘယ်နဲ့ဝင်လာလဲမသိနော်သူများကုသိုလ်ရအောင်လုပ်ပါတယ်ဆိုမှသူတို့ကဘာလုပ်တယ်လဲသူအဲဒါမှမဟုတ်အပားမဲတာဟမ်အဲ့လိုလားအဲ့ဒါနော်အပျော်ကဦးဇနုလူလားအပျော်ကပျော်ရှင်လို့လုပ်တာပဲနော်ပျော်တယ်ဆိုရင်တော်ပြီလေပျော်ရတာလည်းပြတ်ရင်မကောင်းဘူးသိလားပျော်တယ်ဆိုတော့မှတ်တာပြောအပြောလုပ်တယ်ဆိုတာပြောဖို့တက်ပြောရင်တော့ပြီပြောရတယ်ပြတ်သွားရင်မကောင်းတော့ဗားတယ်လေဇီပတ်တယ်ဆိုတာဗားတယ်ပြောရင်လို့ပတ်တာနော်ပြောရင်လို့ပတ်တာလေပြောရင်လို့ပတ်တာလေအရက်တော့ရင်ကောင်းတယ်လေအေးအဲ့အပြတ်တွေပါလာလို့ခုအရက်မှုတယ်ဇံဖြစ်တယ်ပြီးဆိုင်ငယ်တိုက်တယ်သေတယ်အာအကျိုးတယ်ပဲ့တယ်တစံပြီးလို့ရှိရင်တော့အကျိုးပဲ့တယ်အများကြီးပဲနော်ဒါမှမဟုတ်အများကြီးဘာဖြစ်အောင်ဒီလားအဓိကဆိုင်ငယ်မောင်းလို့မဟုတ်ဘူးတောက်လို့ဟာလေလားအဲ့တောက်တယ်မူးတယ်မူးတော့ရမ်းတယ်တွေ့ရမောင်းတယ်တွေ့ရမောင်းတော့အဲလမ်းဘက်ဝင်ပြီးတော့တက်ခေါက်ခွာတယ်တက်ခေါက်ခွာတာမလိုက်အောင်လဲတက်ပြေခေါက်တွေကျတော့တာတိုက်ခိုင်းတယ်အဲတက်ခေါက်ခွာပြောစင်တော့တက်ခေါက်ခွာလို့မပြောတက်တိုင်းခွာတက်တယ်ဆိုတော့ခွာကြပြီကိုယ်ပဲခွာတော့တာမလားအဲ့ဒါဇေပတ်တာကတကြံပွဲတော့အရက်တော့တဲ့ပွဲမဟုတ်ဘူးနော်။ဘာပတ်တဲ့ပွဲလဲ။ဇေပတ်တဲ့ပွဲ။နှစ်တဲ့ကုနေနဲ့လားလူချင်းမျိုးရည်ကတော့တာတို့ရှိပါတယ်ဆိုနေပါရင်ဒီမှာ။နော်ဥပ္ပဆောင်တာတို့။အပြည့်တော့သတုတေတာချွေးတာတို့။ဟိုတရိစ္ဆာန်လေးပေးမဲ့ပေးတာတို့။အပြည့်တော့ဇေရီဒီပါတန်ရှင်းလောက်တာတို့။အဲ့လိုမျိုးရှိတယ်မလား။နော်နောက်ပြတော့အနေရကင်းပြေရွတ်တာတို့။ဒီလိုလေးတွေကောင်းတဲ့လုပ်ငန်းတွေလုပ်စရာအဲ့ဒါလည်းအများကြီးပါ။အဲ့နေရာကျတော့လူတွေပြေရွတ်လို့ဆိုတော့ပေးဒီပါရွတ်နေရတယ်လေ။နာရတဲ့မရှိဘူးကြည့်လိုက်နော်။အိုးဖုံးကြောင်ဟာဥပ္ပဆောင်တဲ့လူဆိုကြည့်လိုက်လေ။အသိမရှိဘူး။အတင်းနေရများတာအရက်တော့ပြီးတော့ဆူရနေရတာအများဆုံး။ကြည့်လိုက်။အလွဲရောက်နေကြသိလား။
အလွဲကိုရောက်နေတယ်အဲ့ဒါလေးတွေလည်းလေးတို့ကြည့်လာတာကအဲ့ဒါလေးကအမှားတယ်နော်ပြင်းမှောက်တာလည်းသိလားသူများလို့လည်းရှောက်လို့အောင်မဟုတ်ဘူးလို့ပြောရတယ်ကိုကကိုကိုအစ်တီလေးနဲ့ကိုမှားတယ်ဆိုတော့ပေါ့ပြင်းရမှာသိလားကိုကကိုလည်းပြင်းကိုကအစ်တီတာကိုလည်းနေစရတယ်လေပြောပြအုံမဲတော့ထားတော့အရက်တော့ထားတော့နော်အဲ့ဒါလေးကဘယ်ကနေစုံပြူပြီးရောပါလာတယ်မသိဘူးညီမရဲ့ချင်းကိုလည်းကန့်ညီမရှိဘူးနော်ကျိုးစောတေးပြက်ွက်စားပြီးတော့ကာကြခုံကြတာလေးဒါလေးလည်းပဲအယုတ်ဆိုးစီတယ်နော်ဆိုတော့မြမရင်ချင်းမှုတကြံတာအဲ့လိုမျိုးဟုတ်ဘူးနော်မြမရင်ချင်းမှုတော့ဆန့်ကျင်တယ်အဲ့လိုကိစ္စမျိုးလည်းမလုပ်သင့်ဘူးတကယ်လို့မှဒိုင်နမားသားတွေကဥဒုနဲ့ဟာမြမတကြံဆိုတာဘယ်လိုလဲမသိဘူးလာကြည့်တယ်အဲ့လိုမျိုးတေးပြက်ပုံစံနဲ့မြင်သွားပြီဆိုလို့ရှိရင်ဟာတကြံဆိုတာအဲ့လိုလားအဲ့ဒါမျိုးတို့နိုင်ငံမှာလည်းရှိတယ်ဘယ်လိုရှိတယ်မလဲအဲရတော့ထားမှာလို့စမ်းနော်အဲ့ဒါတော့အဲ့ဒါတွေလည်းပဲအဲ့ဒါထိမ့်သိမ့်ဖို့လိုတာပေါ့နော်အရုပ်ကပါလဲကစုံနာဒါရီသုံးပွဲเนาะဘုရားကစုံနာဖြစ်နေစင်တာဘုရားဖြစ်တဲ့နေ့ဘုရားပွားတဲ့နေ့ပြိဋိဘဆန်းတဲ့နေ့ပဲเนาะအဲ့ဒါဘုရားညောင်မြောင်မှာဘုရားဖြစ်တာဟုတ်အဲ့ကြတော့သူပါအဲ့ညောင်မြောင်ကစုံနာတော့နေရာတူတယ်ကောအဲ့ကြညောင်မြောင်ကိုရေလောင်းပေးတယ်ညောင်လောင်းပွဲဘုရားပူဇော်တော့မယ်မင်းရုံလားစာတော်ပြန်ပွဲရှိခက်ကတော့ရှိရเนาะညောင်ညောင်လားစာပြန်ပွဲဆိုပါဇူလာကအားဆိုပဲဝါဆိုတင်ငါကတ်တာအားဆိုပဲလူတာဖြစ်လာ။ဘာကလာကဘာပွဲစာရတံပွဲပဲမင်းနဲ့ရတယ်လေ။ညမလား။ဘုန်းကြီးတွေလဲတာ။အဲ့ဒါဘုန်းကြီးဆိုတော့တိရပေါ့။လူရသိမှတိဦးမှာ။တိလား။ဘုန်းကြီးတွေမဲလေးလေးလေးကတ်ကတ်လူပြီးတော့ကတ်ပြီးလူပါလေ။မင်းနဲ့ရတယ်တိလား။စာရတံပဲ။တော်တယ်လားဘာပွဲ။လေးပြိုင်ပွဲ။သတင်းကျော်လား။ဇာမုံလား။အထင်ပွဲနဒေါ်လာသာဇရာပွဲပြာဒေါ်လာမြေခင်ပွဲတာမြေမြေပြတော့စစ်ခေကတော့မြင်းဒီတော်လေနော်စတက်စတက်ဘင်းစတက်မှာမြေတော်လေရှိတယ်ဟုတ်လားမြေစမ်းတဲ့ပြဒီဘိုရဲလာဘာပွဲအပေါင်းလာကဖဲဘုံစေဒီပွဲဗားတဲ့လဲဓမ္မစလူကကွယ်အိမ်ပြန်မယ်ခင်ဗျားတို့ကဘယ်မပြန်နဲ့ကြောက်မရောက်ဘူးလူကကြောက်မှလေကြာလူကြောက်လို့မရတော့ဟုတ်လားအဲဒါမှလည်းပြန်ပြမလို့သူကတော့ဒီရမဆုတင်တာကပြရတယ်တော့မသူကအိမ်ပြန်မယ်ဘယ်အောင်ပြရဆိုခွဲတယ်လည်းမပြန်ပြမလို့ကိုเจ้าကိုလည်းရောက်တယ်မသူကတော့လာကုန်ပါပြီဦးဇနောနားမှာဒီစက်လေးမှာစတင်တယ်ရက်လေးမှာတော့မသူကအကုန်လုံးအစာဆုံးတစ်ခေါက်စီဆိုပြီးတော့တတရတာသိလို့ရတယ်ဒီတစ်ပတ်ဒီနေ့ဆိုတော့ဘယ်နေ့လဲ12ရက်လားဘယ်12ရက်ဆိုတော့ဆက်ပြီး2ရက်တော့ပြန်ပြီးပြီးပြီတတရပြည်သားစရလာရခမရပုံစံကြည့်ရတာဒုတိယရံအတင်းတော့တော်တော်လေးစိတ်ဝင်စားတယ်တတရရံတော့အရှင်ရောက်တယ်တို့လာတာတင်းအောင်ပါတင်းအောင်ပါမတင်းတော့စာကြခိုင်းပါနော်စာကြောင်းအချိန်ကိုပြန်ချလာပါစာကြောင်းရာ၅လိုက်ပြီးရှိတယ်မှာစာကြောင်းအချိန်မတိုင်းပါเออมาเนี่ยเราใส่หมดแล้วไอ้ตัวกะเต็มไปจนแล้วแต่ทีอ่ะอาเมียอาตันแล้วไม่จ่ายอ่ะเอาเต็มไปแล้วนี่มาเอาซอดเนี่ยอัตยายมานะครับดาตริยานะมาดาปี้อ่ะเค้าก็ดีมาเค้าก็ไอ้สาเนี่ยแล้วเปลี่ยนจิตทางตริยานะมาดิริบัตรนาวซอดเออตริยานะดิริบัตรนาวซอดดิริบัตรนาวซอดเนี่ยเดี๋ยวเมนโกพอยต์เลยจี้อ่ะเมนโกเมนน่ะพอยต์เนี่ยเนาะยันนี่บาเมยบาเพียงไม่ดีเลยကျွန်တော်ဒီမှာဩဃာသဆိုရင်ဘယ်လိုမိနိုင်လဲရှင်းတော့ရှင်းပိုင်နောက်ပိုင်ဘုံမပြရလားကွက်လက်ဆိုင်ပြီးလို့ရတယ်နော်ဩဃာသကွက်လက်ကတော့ပါရေးရှင်းပြရတော့ရတော့ကျွာကြောင်းကွက်လက်ရပါလို့ရေးရှင်းပြရရောက်လားသမုဒိပရခါရာရှိရလဲသုံးဃာရာတွေ့လားတင်းတော့မြင်လားရှင်းနဃာရာဆိုရင်သဗုဒ္ဓရဲ့အပကဝါလူကမြင်လားနောက်နဃာရာဆိုရင်အပကဝါလူကနမကာရာအဲ့လိုလည်းမြင်လို့ရတယ်ဟိုဈာရကွက်လက်ဆိုင်လည်းရတယ်နော်တာဘုတ်တွေကွက်လက်ဥပထဝေအမှန်လားနမမဟံရဟုတ်လားဈာရနမမွေလည်းအပကကွက်လက်အဒိတာတော့မရဘူးလားအဲ့လိုကွက်လက်ကတော့ရှင်းတယ်နော်ဘယ်လိုလေးပြတာလဲနားလည်ပါအစပြတော့ဒီဘက်ကဘုရားကတော့ကိုပါပါဠိဒါကတော့ရှင်းရှင်းလေးပဲကွက်လက်ထွက်တဲ့လူမျိုးလေးပဲနော်အောင်းနဲ့တက်ပြီးပြေးရင်လည်းဒါလူပန်းဖြစ်နေတာဘုရားကတော့ဆောင်းကတော့ကိုပါလာလည်းဖြစ်တယ်ရေစရာတော်ဘုရားကြီးရဲ့ခွန်းလေးဘုရားရှိခိုးတော့အဲ့လို
ခေါင်းစဉ်တွေချက်ထားဖို့လိုတယ်ခေါင်းစဉ်တိုင်းလိုက်မေးတာနော်တန်တယ်ယူသွားနေဘွားတော်မူသွားနေတော်ထတော်နေအေးခေါင်းစဉ်လွဲအောက်ကစားရလွဲပြီးရဒါခေါင်းစဉ်ကြရတာသူဒီမှာစာမျက်နှာ၄ပြဏ္ဏကုန်း၅ပါးသီလတောင်း၅ပါးသီလတောင်းသီလတောင်းပါဠိဦးမေသီလတောင်းပါဠိပဲရှိရမှာနော်တဏ္ဏကုန်းစောက်တီပုံစံနဲ့ဘုရားတဏ္ဏကစာမျက်နှာနဲ့အမဗန္ဒီ၅ပါးသီလစောက်တီရတဲ့ပါဠိပါဒါစာရှိတဲ့၅ချောင်းမြင်လားအတူကောင်းစင်လာလိုက်မိတာပဲမေတ္တာဘုရားမေတ္တာဘုရားတိုင်းမမိပါသေးလားအမြတ်ဝေရတာဒီတိုင်းမမိပါဘူးမင်းကွက်လာထုံးမှာဤတို့ပြုရဒါကြပါစေအမြတ်ဝေဤကုသလကိုဒါကြပါစေအမြတ်ဝေဤစဉ်တပိုက်သွားပါနော်တပေတတာကွက်လက်တတေအမှုတီးစီသောဟာတော့လည်းဆွမ်းတော်ကရေချမ်းတော်ကသူကောင်းစင်လို့မေးလို့ရပါတယ်ဒီစကပြေတွေကတော့အတိမ့်ပဲနေနေပဲမေးနိုင်တာသိလားလူစားတော့မမေးဘူးနော်အကျက်ရတာလည်းမဟာနာဖရာကုံတော်ကဗျာဒါတော့ဒီတိုင်းပဲမေးပါပါဖရာကုံတော်ကဗျာနာဘုရားကျောင်းရကောင်းစွာပြီးမှစာတော်ကဗျာအဲ့လိုလည်းမေးလို့လည်းရဖရာကုံတော်ကလားရှင်းတယ်ငါတို့ဖရာကဗျာငါတို့ကဗျာကဗျာကတော့မင်းတဘလုံးမမေးဘူးလားမင်းတော့ကဆုံလားပြည့်နေတော့ကြာကွလ6နှစ်ကျင်တရားဘယ်နေရာဖြတ်လဲအဝတ်ဖြတ်ပေးလိုက်တာနော်ကွလဆိုရင်အတုံးလေးတွေပြပြီးတော့ပါသောလေးကိုလက်သေးခွန်းနဲ့ပုံစံလေးနဲ့ပြတာမြင်လားပြရလာဘုနာဘုန်းကြီးဆောင်ဘုန်းကြီးထုံးတာ။ဗျာဘုရားဘုရားဓမ္မတန်ခါဆိုတာသူကောင်းတဲ့နယ်ပြရတော့ဆိုတယ်ဗျာနော်။သူမရှိဘူး။ဒီခုံတော်ကိုးပါတော့တရားဝင်ဒါတည်းကြတော့ကဗျာလို့မိမှာနော်။အရံအောက်ပါကဗျာတို့ကိုဖြည့်စုခဲ့ပါကာကြီးအရံခုံတော်ကဗျာ။ဖာခွေလောကဝိတုခုံတော်ကဗျာ။ကာငယ်ဘုရားခုံတော်ကဗျာ။ကာကြီးသောခါရခုံတော်ကဗျာ။သူဟာသူပဲရေးရပါနော်။ခဏလေလား။ဒါနဲ့ကนั่นด้วยอ่ะมันยีเลยเนาะอ่ะไม่เอามาพูดอ่ะตูเมยแล้วสอเพียงมาบ่ดีก๊องเซียยะก๊องเซียยะเนี่ยไม่รู้ดิก๊องเซียแท้ยีเลยอ่ะแต่บ่ไม่รู้ไม่ยีเลยอ่ะไอ้ก๊องเซียเนี่ยเบิกก็มาแท้ออกมาดิอืมมึงก๊องเซียจะป่าละบ่ดิตาก็เราไล่ได้มั้ยเนาะသူကောင်းစင်ကိုပေါ်ပြပြီးတော့ကြပြရေးခိုင်းမှာအောက်ပါဂုံတော်ကြပြတို့ကိုရေးခဲ့ပါနော်တော့ကာကြီးအောက်ပါနေကြီးကခါခွေဥစုပရိပန္နကာငယ်အာဟုနေရဒါလည်းအဲ့လိုမျိုးဒီမှာနောက်ပိုင်းကြပြတော့ဩဃသာခေါ်ဝန်ကြပြနှစ်မျိုးရှိတယ်ဟုတ်လားနှစ်မျိုးလုံးဖြည့်ဆွခဲ့ပါတယ်ဒါတပုတ်ငါးမစီအကန်သုံးပါးကြပြဒုစရဒုစရဒုစရခေါ်ဝန်ဒုစရကာကသုံးပါးအဲ့ဒါသူကောင်းစင်တိုင်းပါလားလည်းမချုပ်တော့နော်။ကမ္ဘာမြေကတန်ဖို့ကဗျာတော့ထိုးရင်ပြရလာထူမှာသိလား။နော်။သူများတသက်တိတော့ကွက်လက်ဆံရံကင်းမြေစိုးဘယ်ရောက်လဲ။တော်တော်ရောက်ပါပြီလား။နားလည်လား။ဆံရံကင်းမြေစိုးမနာလို့ပြအိတ်သာထန်းဆံရံကင်းမြေစိုးသိလား။အဲ့ဒါကွက်စားမရဘဲနဲ့မရဘူးနော်။စားရမှာဒါဘယ်နာစားပြီဘယ်နာဆုံးလိုက်တာ။ဝိုးသတိမှာ။စိုးကြည့်ရမှာနော်။မဆိုးတိုင်းလည်းမရဘူးသူများအသက်တတိတဝအသက်ကုမာတို့သူများအသက်သူများအသက်အာအသက်ဘာလဲအသက်ကရှင်းစားတော့မရဘူးအသက်စားလို့မရတော့တွေ့လိုက်တော့အသက်မစားမရတော့တွေ့ဝင်ကြည့်လို့လာတယ်ဘာလဲကမထူးမရှိတော့ကဗျာခေါင်းစနေမေးလိမ့်မယ်မေးလာခဲ့မယ်ဆိုရင်မင်းနဲ့နေမလို့ပြပြအဒီဘက်ကကဗျာတွေကလည်းကဗျာခေါင်းစနေနေမှုပါနော်ဥဒ္ဓရင်းလေးမှာအကြံသေးတယ်နော်ဥဒ္ဓကုမာဘာပဲပြည်ရပါရဏိပါဒဟုတ်လားအာရဏာရဏအမေမေသာသာရာဘုဒ္ဓဝါရသူရမေအသူရမေရအများကြီးပဲထူးတယ်ယူတယ်မူးမယ်ဟဲ့လို့မြူဖွယ်အရက်မှတ်လို့ရဲစိတ်ကမိကမျိုးဟာသွင်းတော့လူနဲ့လူချင်းစစင်းနေဒီကြရတဲ့ဆုံးကောင်းဒီပလင်းမလောက်ရင်ဟိုပလင်းတောက်လို့တယောက်တစ်ပေါက်စူအောင်မယ်ချက်ကြောက်တရားမရှိညာအယသမဝါရရဲ့ဟဲ့ခင်ဗျားတို့ကြောက်လာတော့ပြည့်လိမ့်မယ်လူစဲဝင်ငါထင်တယ်လို့မိုက်လို့ပြည်သမားလိုက်လို့ရန်တတ်တယ်အိုးဗလာကိုမာပြောက်လျက်ရွာရိုးရှောက်လို့ဆဲလိမ့်မယ်မကြည့်ရင်သူဒုံနယ်နဲ့တော့အုပ်စာကွဲလို့သေတတ်တယ်အရသမငတိများရံပွားတပါတယ်ဒါလေးမှအကြပြရတယ်နောက်ကြောင့်ဒီကြတဲ့ကြောင့်မလာဘူးနော်အတင်းနဲ့တရက်နဲ့တည်းဦးစိုးတော့ရောက်လာပါလိမ့်မယ်အဲ့တော့ဦးစိုးဒီနေ့ဒါကတော့မေကုံးမင်းနဲ့ပုံစံကိုပြောပြတာနော်အချို့ကလေးတွေကမေကုံးမင်းနဲ့ပုံစံကိုမသိဘူးနဲ့တည်းနော်မေးတာတခြားဖြေတာတခြားအေးဒီဘက်ကနောက်ဆုံးတော့ကြားလို့အောင်လုံးမမလို့စရဒရမလို့ဆက်ပြီးတော့သင်ခိုင်းမယ်အလုံးမမပေးဘူးသင်ဘူးတဲ့ရှင်အောင်တော့သင်ခိုင်းမယ်ကြားတယ်လို့ကိုမပေးဘူးအောင်းနေရင်တော့တေချာလောက်တာတေချာလောက်တာပြည်ချက်မှာဦးစင်းကအောင်းမပေးဘူးတောက်ကအောင်းမပေးတော့ဘူးခပြားတော့အောင်းအောင်မဖြစ်လို့မပေးတာရှင်းနေတော့
ya itu nanti kita cari nih cara disuruh nanti kita dah betul ya. Thank you.